ဆရာတော်တန်ခါတော်တွေကုံကပ်ပူကြဆုံးလည်းကပ်ပူတယ်လူဝတ်ပစ္စည်းလည်းကပ်ပူတယ်ဒါအလွန်စဉ်းစားဖို့ကောင်းတယ်ဆရာဝတ်တယ်ကိုယ်သံသမီးငင်းမြစ်တွေပါသင်ရမယ်ကိုယ်သံသမီးငင်းမြစ်တွေမကဘူးကိုယ်နဲ့ဘုရားဘာသာဖြစ်တဲ့အတွက်လူဝူတန်းမှုတာမကူနဲ့အကုန်လူဝူတန်းမှုတယ်ဒါပေမဲ့ဒီလူလိုက်တဲ့အချိန်မှာပဲသင်္ကန်းလေးကပေါ်လဲပေါ်တယ်ပစ္စည်းလေးမလာဘူးအဲ့ဒါဘယ်မှာသွားသိတာလဲဆိုဆရာပြောချင်တာလားအများအပြင်ဒီဆရာတော်ရဲ့ကံမှုဆိုဆုံးဝိုင်းနေရှိတယ်ဇွဲဝိုင်းနေရှိတယ်ဇွဲဝိုင်းကြီးကတယောက်တည်းမလုပ်မရအောင်ဆရာပြောပြန်တယ်အနည်းဆုံးတော့2ယောက်3ယောက်4ယောက်မှတိတ်ထင်ရှားတာဆရာပြောချင်တာလားအဲ့တော့ဇီယာလေးကိုမသိသေးခြင်းကိုဆရာကတော့ဆရာတော်ကြီးကကတ်တော့မယ်ဆိုခဏနေဦးနဲ့လိုက်ယူဆိုယူရတယ်ဒီတမ်းမေပုံဉဏ်ပေါ့နော်ဒီကုသိုလ်ကောင်းမှုကြောင့်မိစ္ဆာပစ္စည်းရောဟောဒီဒိဗံကိုပစ္စည်းရောအောက်မှာပြောပါလေလားတဲ့ဒီလိုရုပ်ခိုင်းတယ်ရုပ်ပြောကတ်ကတ်ဆိုလဲကတ်ဆိုတော့ဆရာတို့ကအလုံးသွားကြီးဝိုင်းမလာပေါ့မပြောရင်လိုကတ်ပြီးအောက်ချလိုက်တယ်ပြီးသွားတယ်ပြီးသွားလိုက်တော့ဘာသိလဲဆိုတော့ဘာမှတော့မသိဘူးလိုက်ယူဆိုတော့ကျုပ်ပါဠိတော်လိုက်ယူတာဘာမှမသိဘူးအဲ့ဒီပါဠိရအဲ့ဒီပါဠိရအဓိပ္ပာယ်ကိုနားတော်မလဲဘူးမနော်ဤကုသိုလ်ကောင်းမှုကြောင့်အဲ့ဒီလေပုံညာဒီကုသိုလ်ဘိဗန္နာကဆိုဘိဗန္နကိုသတိရော၆ပံပြုရပါလို့အေးဆိုတာကကံကုသိုလ်ပြောတာမဟုတ်ဉာဏ်ကုသိုလ်ပြောတာဒီကံကုသိုလ်ဘဝတွေကောင်းမယ်နိဗ္ဗာန်မရောက်ဘူးဉာဏ်ကုသိုလ်မှနိဗ္ဗာန်ရောက်မယ်ဆိုတာဒီဣဒံမေပုံညာဆိုဉာဏ်ကုသိုလ်ကိုပြောတယ်ဉာဏ်ကုသိုလ်ဆိုတာဘယ်လိုသိရလဲအဲ့ဒီဇဝဲကြီးဝဲဝိုင်းမာတာဝိုင်းမာတာကရိုးရိုးမာတာတော့မဟုတ်ပါဘူးဆရာတို့နော်ဆရာပြောချင်တာကမိတော်ပါသလိုမောင်ရင်ဖြောင်းနိုင်နေမထုံးဘူးလားဟုတ်တယ်မောင်ရင်နဲ့ဖြောင်းနိုင်နေထုံးတာပဲလက်စွာဘုရားရှိခိုးမိပူဆိုတော့လေဖြောင်းနိုင်နေထုံးတာပဲမဟုတ်ဘူးလားတူလားဘာမတူတာစေတနာအဲ့ဒီတိုင်းပဲလေဇွဲဝိုင်းမှာတော့မရိုးရိုးအပြင်မှာဇွဲမတာတခုခုဆရာတော်တန်ခါတော်ဒီဇွဲမတာတော့လူတော့မဟုတ်စေတနာမတူဘာလို့ဖုံးပေးစေခြင်းနဲ့စေတနာဒီစေတနာလေးကမားလိုက်မှပေါ်လဲပေါ်တယ်အောက်ချလိုက်ရင်ထုတ်လဲထုတ်တယ်လို့သိလို့ရှိရင်ဒီစေနာလေးကပေါ်လဲပေါ်တယ်ထုတ်လဲထုတ်တယ်လို့သတိပြုမိတာသတိပေါ့နော်ဒါလေးကသတိထမ်းမှသတိမထမ်းရင်မသိဘူးအဲ့ဒီသတိကမှဉာဏ်ကုသိုလ်ဖြစ်တာစေနာတော့စေနာပေါ်လို့ကတ်ကြတာဆိုလေဒါပေမဲ့စေနာလေးကိုပေါ်လဲပေါ်တယ်ထုတ်လဲထုတ်တယ်လို့မသိလို့ဉာဏ်ကုသိုလ်မဖြစ်ဘဲနဲ့နိဗ္ဗာန်မရောက်ဘူးအဲ့တော့ကံကုသိုလ်ကတော့ဘဝတွေပဲကောင်းမှာပဲနိဗ္ဗာန်တော့မရဘူးသူကဘုရားဒီနိဗ္ဗာန်ကဉာဏ်နဲ့တော့ရတာနော်ကံနဲ့သွားတာမဟုတ်ဘာနဲ့သွားတာဉာဏ်နဲ့နိဗ္ဗာန်ကံလမ်းမဟုတ်ဘူးဉာဏ်လမ်းဒါဒါလေးကိုခုပြန်ပြီးတော့ဆရာကမိမဆိုလို့ဒါလေးကိုပြန်ပြီးတော့ပြန်ပြေးလိုက်ကံနဲ့ဉာဏ်ဟုတ်ပြီဒါပထမနေ့ဒုတိယနေ့ကဘာတင်လဲဆိုမိမိကွာပါလေယုံနဲ့နဲ့ကိလေသာအဝိတစ်ခုမှမပါအဲ့တော့မိမိကွာယုံနဲ့နဲ့ကိလေသာအဲ့တော့ညစွာဖေကဘာကိုပဲဖို့တိုက်တွန်းနေတာကိလေသာပဲဖို့အဘိဓမ္မာတော့ကိလေသာကုန်ပဲရောက်မှာနိဗ္ဗာန်ရောက်တာနိဗ္ဗာန်ကြီးပဲအဲ့တော့မိမိကိုယ်ကယုံနေတဲ့ကိလေသာဆိုဘလို့သိလဲဆိုဆရာဆရာကြီးတင်ပေးခဲ့ပြီဟုတ်လားအဲ့တော့လေချင်တာကိလေသာပင်ပန်းတာကယုံနေတယ်ကားချင်တာကိလေသာယောဂဖြစ်တော့ယုံနေတယ်မင်းလားတတ်ချင်တာကိလေသာတေချတာကယုံနေတယ်ဟုတ်လားအဲ့လိုကြီးဆရာကလှချင်တာကိလေသာအိုးနေတာကယုံနေတယ်ပဲဟုတ်တော့ဒါကြီးကတကယ်ခင်ရှားတာပဲဆရာတို့သင်္ချာစဉ်းစားတတ်ရင်ကိလေသာနဲ့ယုံနဲ့နဲ့ကိလေသာကြီးဒီယုံနဲ့ကြီးအတွက်စားဝတ်နေရေးဆိုဒီယုံနဲ့ကြီးအတွက်ဘာလို့လဲစားစရာရှားရဲဝတ်စရာရှားရဲနေစရာရှားရဲဘယ်အတွက်လဲဒီယုံနဲ့အတွက်ဆရာပြောပြမယ်ဒါပေမဲ့စားစရာရှားရင်ဘာတွေဖြစ်လဲလောဘတွေဖြစ်လာမှတ်တာကိုစားစရာရှားတဲ့လောဘတွေဖြစ်လာတယ်ကိုလိုနေမကြိုက်ဘာတွေဖြစ်လာဒေါသတွေဖြစ်လာအဲ့ဒါတွေကဒီစားရရှာတာယုံဉာဏ်အတွက်ရှာရင်ဘာတွေဖြစ်လာကိလေသာတွေဖြစ်လာအဲ့လိုသိလားမသိတာမောဟယုံဉာဏ်နဲ့ကိလေသာလို့မသိတာမောဟအဲ့တော့စားရဝိစရာနေရအဓိကလိုအပ်ချက်တွေဆရာတို့ရှာဖွေရရှာဖွေရတာဘာတွေလဲယုံဉာဏ်ကြီးအတွက်ယုံဉာဏ်အတွက်ရှာဖွေရင်ဘာတွေဖြစ်လာကိလေသာတွေဖြစ်လာအဓိကကယုံဉာဏ်အဓိကပဲဒီယုံဉာဏ်ပေါ်မှာမူတည်ပြီးတော့ဘာဖြစ်ရတာကိလေသာဖြစ်ရစဉ်းစားကြည့်လွယ်လွယ်လေးဆရာပြောဒီယုံဉာဏ်ပေါ်မူတည်ပြီးဘာတွေဖြစ်လာတာကိလေသာတွေဖြစ်တာအဲတော့ဒီယုံဉာဏ်အမှန်ကိုမသိလို့ကိလေသာဖြစ်တာယုံဉာဏ်အမှန်ကိုသိလိုက်တဲ့ကိလေသာငြိမ့်ပြီကိလေသာကြီးတတ်တတ်ပယ်ရမလို့လောဘဒေါသမောဟတွေတွားဟဲ့တွားဟဲ့
လောဘဒေါသမောဟကိုတပြည့်စီလက်ထက်တလို့လက်ထုတ်เสียမလို့လက်ထုတ်လို့လည်းမရဘူးဘာပဲသိအောင်လုပ်ရတယ်ယုံနံလို့သိအောင်လုပ်ကြတယ်ကိလေသာငြိမ့်ပြီဒါဒုတိယနေ့မှာဆရာတို့ယုံနံနဲ့ကိလေသာရှိရဲ့ကိလေသာပယ်ရမယ်ဆိုတာလေးနားလည်သွားတယ်နော်အဲ့တော့အဓိကကဒီယုံနံကိုကျွန်တော်ဘယ်လိုသိနေလဲငါလို့သိတယ်ယုံနံကိုမှန်မသိဘဲနဲ့ဘယ်လိုသိနိုင်ငါလို့သိတယ်အဲ့တော့မြင်လဲမျက်စိနဲ့စိတ်နဲ့တိုက်လို့မြင်သိပေါ်တာလေအကြောင်းနဲ့အကျိုးဒါကနေ့တင်ပြီးအကြောင်းနဲ့အကျိုးအနတ္တအကြောင်းနဲ့အကျိုးအကြောင်းပြည့်စုံရင်အကျိုးဖြစ်တယ်ဘ ᱹ ပိုင်းလဲဘ ᱹ မှမပါအဲ့တော့မျက်စိနဲ့စိတ်နဲ့တိုက်လဲတိုက်ရောမြင်လဲပေါ့ဘ ᱹ မြင်လဲနားမြင်လဲတို့လူလေးဘာမှမခဲ့ဘူးဒါပဲစဉ်းစားဒါဘယ်စဉ်းစားရဆရာတို့ခုနားနဲ့အတန်နဲ့တိုက်တယ်ဆိုဆရာမပြောမချင်းနားနဲ့အတန်နဲ့မတိုက်လို့ချင်းကြားစိတ်ဆိုတာအပေါ်နားနဲ့တန်တဲ့တိုင်းမှာကြားစိတ်ပေါ်လို့ကြားတာဆရာပြောတယ်ကြားစိတ်မပေါ်ရင်လူတယောက်တည်သွားပြီဆိုရင်ဝิญဉ္ဇမရှိတော့ဝิญဉ္ဇဖြစ်ရင်ကြားစိတ်ပေါ်လာသူနာဘလောက်သွားအောင်နေသူမကြားတော့ဘာလို့နေရွက်ရှိတယ်နေရွက်ဆိုရင်ယုံကြည်ရှိတယ်ဘာမှပေါ်တာကြားစိတ်မပေါ်တာနားမပေါ်လို့သူမသိတော့ဒီလိုနဲ့သိရဩအဲ့တော့မှတို့ကယုံနဲ့နန်းနေပါလားကြားစိတ်ကိုငါကြားတယ်လို့သိသိနေအမှန်တော့နားနဲ့တန်တဲ့တိုင်းရင်ကြားစိတ်ဆိုတာပေါ်တာပဲအကြောင်းနဲ့အကျိုးဆိုတာအနတ္တကိုသိတယ်နတ်တော်သူတော်ကိုကိုကိုယုံနံကြီးဟာကိုမပိုင်ဘူးအကြောင်းနဲ့အကျိုးပဲဆိုတာသိသွားတာဒါပဲအဲ့တော့ဆရာဒီနေ့အရာလေးသင်တဲ့အိဋ္ဌဒုက္ခအနတ္တမြဲခြင်းတရားကကိလေသာမမြဲဘူးလို့သိလိုက်တာနဲ့ကိလေသာငြိမ်းတာနိဗ္ဗာန်ကိုကိုကိုချမ်းသာခြင်းနဲ့ဟာကိုယုံနံကြီးဟာသူ့ကိုပဲကျွေးပြရတယ်ထိုင်ပြရတယ်စောင်းပြရတယ်လှည့်ပြရတယ်တရားထိုင်ပြရသွားစာရှိတယ်အမှန်တော့เตียงไถ่เนี่ยตัวดีหายเนี่ยซินเย็นลงแล้วตู้โบบาลุกอ่ะล่ะไอ้เตียงไปไล่อ่ะยัดไปไล่อ่ะตั้วไปไล่อ่ะถ่ายไปไล่อ่ะไอ้ไปไล่อ่ะบาปุรุเลยซินเย็นลงปุ๊บเปลี่ยนเลยอ่ะจนว่ามาเตียงไถ่เนี่ยตัวสว่าบ่มาบ่ออุเสร็จแล้วนี่ดิ4မျိုးပဲลงได้ดิมาตัดยัดเย็นยัดยัดบาลุกถ่ายเย็นถ่ายถ่ายเย็นตั้วเย็นตั้วไม่ตั้วเย็นบาไอ้เย็นไอ้บาลุกลง4မျိုးลงอ่ะบาลุกเตียงไถ่เนี่ยตัวสว่าบาลุกลงอ่ะဒီခန္ဓာနှိမ့်ဆက်တယ်လို့ပြုပြင်ပေးနေရတာလို့စိတ်ထဲမပေါ်ဘူး။နေစဉ်ကမတ်တမရဘူးလား။ကဲမနေစဉ်မနေ့ကစပြီးတော့အိယာမထရလေအိယိပြရတယ်လေ။အိပိပိဘာလို့ထိုင်ရလေ။ထိုင်ပြီဘာလို့ရက်လေ။ရက်ပြီမတော်ဘူးလား။အဲ့ဒီလေးမျိုးတည်းမှာလေးထဲမှာကဲနေလေနေလို့ရတယ်။အော်။အဲ့ဒါကိုတရားလို့သိလား။အော်ခန္ဓာကိုယ်ကြီးဆင်းရဲလို့ငါပြင်ရက်ပြီလိုက်ရတရားပြီလိုက်ရထိုင်ပြီလိုက်ရ။ तू နှိမ့်ဆက်တိုင်းဘာလို့နေတာပြုပြင်ပေးနေရပါလားကားလုံးသိပြီဆိုင်ကယ်လုံးသိပြင်မသွားလို့လည်းအမြဲပြင်နေရဆိုဒီဆိုင်ကယ်ကြီးနှစ်သက်သေးလားဒီကားကြီးကြိုက်သေးလားကြိုက်ပါဘူးအဲ့မဒီကိုကြီးဘာလို့ကြိုက်လဲအဲ့လိုပြင်နေရတယ်လို့ကိုဒီလောက်မကောင်းလို့ဟိုကားတွေဘာလို့မှတခါလေပြက်တာနည်းသေးတယ်ဒီကားကတိတ်မကြောက်ထိုင်ရင်ပြက်တာလေဟိုဘက်ဆောင်ကဒီဘက်ဆောင်ကဟိုလှုပ်ရဒီလှုပ်ရပြင်လားကြာကြအဲ့ဆွေးထုတ်လိုက်ဘာလို့လဲရက်ခတ်ပြရတယ်ခဏတဘောငါရက်ခတ်ပြအောင်ပဲအဲအကျိုးဆိုရင်အောက်မထိုင်နိုင်တော့ဘူးလေညင်လားဘာလေးနဲ့မှရတာထိုင်ကုန်လေးနဲ့မှသူခဏနှိမ့်ဆက်နေတယ်ဆရာဟိုကြာဦးနောက်အရှိအောင်ရည်စရာပြောလိုက်ပါရည်စရာလို့ထင်ရတယ်ဆရာပြောပြပါစေးရုံမှာဆရာတို့ပြောပြတယ်စေးရုံမှာအရေးပေါ်လူနာဂန်းဆိုတာရှိတယ် ICU လို့ခေါ်တယ်အရေးပေါ်ရေးပေါ်တော့ခွဲစိတ်ပြင်အခြေအနေမကောင်းအဲ့ဒါထည့်ထားတာသူတို့အပြည့်စုံပဲဟာအောက်ဆီဂျင်ရောအသက်ရှူကရီတာရောဟာပလင်းအပွန်အစင်းသိရှိတယ်အဲ့အခန်းကြီးကဆိုတော့သူ့အသက်ကိုအရေးကြီးလို့စိုးရင်ရလို့သူ့ကိုအစင်းနဲ့အကုန်လုပ်ပေးထားတယ်မှတ်တာနော်သူ့အတွက်ဘာလုပ်ပေးထားတာအစင်းနဲ့မယ်အကုန်ဘဲမှသွားယူစရာမလိုဘူးသူလူတွေလည်းတူပဲလူတွေကဘယ်လိုမှကြိုက်လဲဆိုတော့သူကပြည့်စုံမှကြိုက်တယ်ဘယ်လိုမှကြိုက်လဲပြည့်စုံမှငါသူ့အတွက်ငါသွားစရာကားတွေရောဘာတွေရောစားစရာတွေရောတီဗီတွေရောအာပြည့်စုံကြိုက်တယ်ဟုတ်လားချို့ကြလမ်းမတော်ရအောင်ဘာဘာပေးထားလို့ရတယ်တိလာတွန်းလဲလေးပါပေးထားလို့ရတယ်ပြည့်စုံလမ်းလျှောက်မှတကယ်လို့လေအဲ့တော့လူတွေကပြည့်စုံတာကြိုက်လားမပြည့်စုံတာကြိုက်လားပြည့်စုံတာပါဗျာအဲဆရာအဲ့ဒါပြောပြီအဲ့ဒီဆေးရုံမှာလေလို့အပြည့်စုံထားပေးနေရတာအခြေအနေကောင်းလို့လားအခြေအနေမကောင်းလို့လားအခြေအနေမကောင်းပါဘူးသဘောပေါက်ကိုအင်ကိုပြည့်စုံပြီဆိုအခြေအနေသိပ်မကောင်းတော့ကိုအားကိုမကိုနိုင်တော့ဘူးကွာအလုံးအစင်းသိလုတ်ပေးထားတာဒီလားအခြေအနေကောင်းလို့လားဟေ့ဘာမှမလုပ်ဘူးငါတို့သွားနိုင်လားနဲ့ဘယ်သွားစားရမလဲဟာကိုအားကိုကိုနိုင်တယ်လေ
တော့စားတယ်လေတော့ဆယ်မှာသူကတော့မစားနိုင်တော့လာချပြန်มาရတော့တာလေအချင်းကြီးမကောင်းတော့ဘူးအမှဒါမဲ့သူကမှအမှငါတို့ကအစင်သိမ့်ပဲလို့ပြောနေသေးတယ်ဘေးကအစင်သိမ့်ပဲလေဩကို့အချင်းကြီးမကောင်းလို့မကောင်းမလည်းမသိဘူးဂုံယူများနေသေးတယ်ဩအဲ့လိုဖြစ်တာစဉ်းစားတက်လာတော့အဲ့လိုစဉ်းစားတက်လာကွာနော်အဲ့စဉ်းစားတက်လာတယ်ကြာဒါလေးလည်းပြောပြတာပါရံရံကိုမြင်တဲ့ခါမှာအဲ့လိုကြီးပြောင်းသွားတယ်ဒီတော့ပြည့်စုံတာကြိုက်တာပေါ့နော်အဲ့လိုပဲဖြစ်နေဟုတ်ပြီအဲ့တော့ခုညနေလေးပြောမှာအလွန်အထက်ပဲကောင်းတယ်မြတ်စွာဘုရားဟောကြားထားတဲ့သုတ်တန်ဒေသနာလေးတခုရှိတယ်နော်သောတာသွေထုအရိစ္ဆာသွေထုသရိစ္ဆာသောကောင်းဝင်ရိစ္ဆာသာသောတာသောတာမှာဖြစ်နေတာသွေထုသရိစ္ဆာသောကောင်းဝင်ရိစ္ဆာသာနည်းနည်းတောင်းနေနုသောတာနုကန္နယေကကောင်းဝင်ရိစ္ဆာသာသောတာနုကတာတုတ်တန်ဆိုတာသာတစ်ချောင်းနဲ့တောင်းဝန်ကိုနှလုံးစေပြီးအနည်းငယ်သားလာတုတ်တန်တုတ်တန်ရဲ့ဒေသနာလေးသောတာနုကတာနုကတာတုတ်တန်ဆိုတော့မြတ်စွာဘုရားကိုယ်တိုင်ဟောကြားခဲ့တယ်ဒီတုတ်တန်လေးကအလွန်ရှားနိုင်လေသူဆရာတို့ဒီသုံးရက်မှာပြောထားတဲ့တရားလေးတွေကတကယ်လိုက်နာနိုင်တယ်ဆိုရင်အလွန်အားတက်ဖွယ်ကောင်းတာနော်သောတာနုကတာတုတ်တန်နုကတာတုတ်တန်ဟုတ်ပြီအဲ့ဒီသောတာနုကတာနံပါတ်1အချက်၄ချက်ရှိရနံပါတ်1တရားနာရမယ်ပတ်တော်အချက်၄ချက်ပြည့်စုံရင်ဒီဘုရားသောတာမှာမဖြစ်ရင်နောက်ဘုရားသောတာမှာမယ်နံပါတ်1တရားနာနံပါတ်2နှုတ်တဲ့စောင်းနံပါတ်1ကတရားကိုနာရမယ်နံပါတ်1နှုတ်တဲ့စောင်းနှုတ်တဲ့စောင်းဆိုတော့နှုတ်ဘုရားကပြောရမယ်နမတကတရားနာရတယ်တရားနာနမနှစ်နှုတ်တဲ့စောင်းနမသုံးစိတ်နဲ့စင်ញင်နမသုံးစိတ်နဲ့စင်ញင်နမလေးပညာနဲ့ထိုးသွင်းသည်လေးခုရှိတယ်အချက်လေးချက်ရှိနော်အချက်လေးချက်ရှိနမတကတရားနာရမယ်တရားနာမှသိမှာတရားမနာလည်းသိနမတကနှုတ်တဲ့စောင်းပြန်ပြောရမယ်ဒါမှမဟုတ်ဆရာဝိုင်းနေလို့ပြတာဆိုပြန်ပြောနေခြင်းလို့ကိုသိတာလေးတွေနော်နှုတ်တယ်ဆောင်ရမယ်ဒါမှကိုထဲရောက်တာဒါမှကိုပိုင်သိတာနှုတ်တယ်ဆောင်ရမယ်ဒါမှလို့ဆရာကမေးမိတာမင်းဟိုဘက်ကပြန်ပြန်မပြောကြဘူးလားအဲ့ဒါနှုတ်တယ်ဆောင်ခိုင်းနေရဆရာကနော်ဒီလိုပဲမတ်တကတရားနာမယ်နံပါတ်1ကနှုတ်တယ်ဆောင်ရမယ်နံပါတ်3ကစိတ်နဲ့သိမြင်ရမယ်နံပါတ်4ကပညာနဲ့ထိုးသွင်းရမယ်အဲ့ဒီအချက်၄ချက်ပြည့်စုံလို့ဒီဘဝမှာလောက်ချာဒီဘဝမှာလောက်တာလို့ရှိရင်เนี่ยမြတ်စွာဘုရားဒီဘဝသောတာပန်အရိယာမဖြစ်ရင်နောက်ဘဝနဲ့ပြင်မှာသောတာပန်အရိယာဖြစ်တယ်တရားလို့ရမချွတ်ဣကံရမှာရိုးရိုးအမခံကြရတော့မဟုတ်ဘူးမြတ်စွာဘုရားမချွတ်ဣကံတော့တကယ်ရနော်မချွတ်ဣကံရမယ်တကယ်ရမယ်ဒီသောတာနုကရတုတ်တယ်နော်ဘလုံးအတက်ဖွဲ့ကောင်းတယ်အဲ့တော့ဆရာပြောပြမယ်တရားနာဆိုတာဆရာအခုပြောတဲ့ကုသိုလ်လို့ရင်ငါရမှာအကုသိုလ်ကိုပယ်တယ်အကုသိုလ်ကိုပယ်ရတော့နိဗ္ဗာန်ရတယ်အဲ့တော့ကံကုသိုလ်နဲ့ဉာဏ်ကုသိုလ်တွေကော်ဖီလေးတောက်ပါအောင်ဆိုလဲစေနာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဟာစေနာအဲ့ဒီကနာရမယ်မုံလေးစားပါအောင်ဆိုလို့ရှိရင်မုံစေနာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ရင်နွေးလေးတောက်ပါအောင်ဆိုလဲရင်နွေးစေနာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်လမ်းသွားလို့လေအော်လူတွေလမ်းကြည့်နေရက်ပေးနင်လားရက်ပြလိုက်တဲ့ဗာလေးကိုစေနာလေးပဲကိုရက်ပြသူကပြန်ဆက်သွားလိုက်ပေါ့အဲ့တော့စေနာလေးပေါ်တော့ရက်တယ်ပြန်ဆက်သွားစေနာလေးချုပ်သွားပြီးသွားတာပဲဩဘယ်နေရာမဆိုအားလုံးသိနေပြီဟာလားဆရာပြောပြမယ်တန်ခါလေးဆွန်းလောင်းတယ်ဆွန်းလောင်းဘူးလားအားလောင်းဘူးပါလေဒီလိုတစုံလေးခတ်ပြီးလောင်းလိုက်တာကစေနာတခုလောင်းလိုက်တဲ့နဲ့စေနာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်နောက်တစုံခတ်လောင်းစေနာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဒါပဲလေဘလို့ဇုံနဲ့ခက်လို့တော့လှောလောင်းလိုက်တဲ့နဲ့စေနာပေါ်လို့လောင်းတာပေါ့လောင်းပြီးတဲ့ခါကျလည်းစေနာပါတယ်ချုပ်သွားတာပေါ့နောက်ဇုံခက်လောင်းရင်စေနာလေးကပေါ်လဲပေါ်တယ်အော်ကြည့်တဲ့ငါစေနာပေါ်လို့လောင်းနေလောင်းပြန်နေလဲချုပ်တာပဲနောက်ဇုံလောင်းရင်လည်းအော်ပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုတော့စေနာဖြစ်ပြက်မြင်သွားတာပေါ့စေနာလေးဖြစ်ပြက်မြင်အောင်ငါလို့ယူသေးလားမဟုတ်ရင်ငါစေနာလာတော့မှာအဲ့ဒီငါဆွဲကိလေသာချုပ်တာဒိဋ္ဌိချုပ်တာဒါပဲအဲ့တော့တရားနဲ့နာမယ်နှုတ်တယ်လေဆောင်ရမယ်။အော်ဒီလိုပေါ်ရမယ်ဒီလိုပြောရမယ်။
စိတ်နဲ့စင်ញင်ရမှာတော့စေနာလေးပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုစိတ်နဲ့မစင်ញင်မဲနဲ့ဘယ်သိမလဲဆရာပြောကျင်တာစိတ်နဲ့စင်ញင်မှစေနာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်လို့သိမှာပေါ့မစင်ញင်မဲနဲ့ကတော့လောင်းပြီးပြီးသွားတာပဲလေစေနာလေးပေါ်တာလည်းမသိဘူးချုပ်တာလည်းမသိဘူးစိတ်နဲ့စင်ញင်ပညာနဲ့ထိုးရင်းသိဆိုတာဘာလဲသိလားငါပြုတ်သွားပြီအဲ့ဒီစေနာကငါမဟုတ်ဘူးငါစွာမရှိဘူးစေနာပဲရှိတယ်စေနာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုဒီစေနာငါစေနာလို့လုံးလို့ရသေးလားပညာနဲ့ထိုးရင်းပြီးသွားငါပြုတ်တာပဲအိဋ္ဌာလည်းမြင်တာပဲကဲနော်အမှန်တော့ငါဆိုတာအမှန်မြဲတဲ့နေလဲယူတာငါဆိုတာထိုင်လဲငါပဲသွားရင်လဲငါပဲပြောရင်လဲငါပဲဆိုတာမြင်နေတာဒီယုံဉာဏ်ကြီးကသူကသူတော့ပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုတော့ဒီယုံဉာဏ်ကြီးမြဲသေးလားအမြဲဘူးဆိုရယ်ကိလေသာချုပ်သွားတာအဲ့ဒါပညာနဲ့ထိုးရင်သိတာပဲအိဋ္ဌာမြင်သွားပြီအဲ့ဒါလေအဲ့ဒီ၄ခုခုဆရာတို့သင်တာဒီ၄ခုပဲဒါကနေ့သင်ခဲ့တာနော်ဒီ၄ခုသိလို့ရှိရင်နဲ့ဒီဘဝသောတာပန်မဖြစ်ရင်နောက်ဘဝလက်ကြီးမှာသောတာပန်ဖြစ်မယ်ဒါမြတ်စွာဘုရားဟောတယ်အဲ့တော့လက်ကြီးမှာသောတာပန်ဖြစ်ဖို့ဖြစ်နေရ၄မျိုးရှိတယ်မှတ်တာနော်ဘယ်နှမျိုးရှိလဲ၄မျိုးရှိနံပါတ်၁ဒိဋ္ဌာနံပါတ်၁ဒီ၄ခုသာသိနံပါတ်၁လေနံပါတ်၁နတ်ပြည်ရောက်ရောက်ချင်းသောတာပန်ဖြစ်မယ်အမနတ်ပြည်ရောက်ရောက်ချင်းသောတာပန်ဖြစ်မှာကိုကိုကိုနတ်သားနတ်သမီးဖြစ်တယ်ဆိုတာသိတာနောက်ကျမယ်သောတာပန်အရင်ဖြစ်မယ်ဘလောက်ကောင်းလဲအဲ့ဒါကတော့ဒီဘုရားဆရာတင်ထားလို့ရှိရင်ဆရာတင်ထားတာလေးကိုအင်ကျသိချာလုပ်တယ်အာဒီဘုရားမှာဒါလေးကိုကြိုးကြိုးစားစားလုပ်တာဟုတ်ကဲ့ကတရားလုပ်တာတရားလုပ်တော့ဒီဘဝသောတာပန်တော့မဖြစ်ခဲ့ဘူးဒါပေမဲ့အာတအားကောင်းတယ်သူကဒီလိုလေးတွေနှလုံးသွင်းတဲ့အာတအားကောင်းတဲ့အတွက်နောက်ဘဝလည်းရောက်ရောသေလဲသေရောကိုကိုကိုနတ်သားနတ်သမီးဖြစ်တာကနောက်ကျနေဘာအရင်ဖြစ်လဲသိလားသောတာပန်တရားထူးရင်ရတိတ်ကောင်းတာဟုတ်လားဒီဟာလေးကမမလေးဒီဟာမှသောတာပန်မဖြစ်တော့ဘူးအောင်လေဟာသောတာပန်ဖြစ်နေရဒါပဲနော်ဟုတ်ပြီအဲ့တော့ဒီဟာအဖွဲတွေကလည်းပြင်းပုံရတယ်တက်လားပြင်းမလို့တော့ဆရာနဲ့တွေ့လို့မှသူကလောက်တာပြီးတော့အိမ်ကျတိတ်မလို့ချိန်ညာမလို့ချိန်တဲ့အခါကျတော့ဒုတိယလူမျိုးကခက်နေတဲ့ပေါ့ပဲသူကတိတ်မလို့ဖြစ်ဘူးဟဲ့ဒါမှသိရောသိတယ်ဒီလူမျိုးကိုသူသဘောပေါက်တယ်တိတ်မလို့ဖြစ်တော့လက်ပြေလဲရောက်တော့သူကသောတာပန်မဖြစ်သေးဘူးလက်သားနာတယ်တော့ဖြစ်သွားပြီသောတာပန်မဖြစ်သေးဘူးဒါပေမဲ့ဘလို့ဖြစ်လဲဆိုဆရာပြောပြတယ်အခုဆရာတို့ဒီလူပြင်မှာယဟန်နာပုဂ္ဂိုလ်ကြီးရှိဆရာတော်ကြီးရှိဆရာတော်ကြီးရလေညာဆိုရင်တော့လက်ပြည့်တဲ့တရားဟောတယ်လေဗျာမှတ်ထားယဟန္တာပုဂ္ဂိုလ်ကြီးမှတ်ထားနော်ယဟန္တာပုဂ္ဂိုလ်ကြီးကဘယ်မှာတက်ဟောလဲလက်ပြည့်မှာတက်ဟောတယ်အဲ့တော့ကိုယ်လည်းလက်ပြည့်လည်းရောက်တော့တော့ဘုရားသောတာပန်မဖြစ်သေးဘူးဘာလို့ဒီမှာလောက်တာပဲအာကောင်းမလို့ကျိုးကျိုးသက်သက်မလို့တို့တော့လက်ပြည့်ကြဆက်ချင်းကသောတာပန်မဖြစ်ဘူးမဖြစ်ပေနဲ့ကံကောင်းတာကကိုယ်ကဆရာတော်ကြီးကိုလှူထားတယ်ပြပါတယ်မျိုးတော့လှူတန်းတန်းထားတာအဲ့တော့ကိုယ်အလှည့်လည်းရောက်တော့ဆရာတော်နဲ့တွေ့ပါလေရောဆရာတော်ကြီးကလက်ပြည့်တဲ့တရားဟောဟောတော့လည်းဘာဟောလဲဒီအာဒီယုတ်တိနဲ့နေဖြစ်ပြက်ဟောတာပေါ့ယုတ်တိနဲ့နေပဲဖြစ်တယ်ပြက်တယ်လဲဟောရောဟာတို့ဆက်စမ်းဒီမှာចောင်းတိုက်မှာတို့ဆရာတော်ចောင်းမှာတို့တရားတွေနားထားတာပဲလေទីလဲទីရောသောတာပန်ဖြစ်သွားဆရာတော်ကြီးတရားနားပြီးဘာဖြစ်လဲသောတာပန်ဖြစ်တယ်ဘာလို့ဖြစ်တာလဲဆိုတော့နတ်ကြီးရောက်လို့ရှင်လေသူကချွဲတွေသလိပ်တွေပြည်တွေတွေးတွေမရှိဘူးဉာဏ်ကလည်းအာကောင်းတယ်ဟုတ်တယ်နော်ဉာဏ်ကလည်းအာကောင်းတာဒီတွေးတို့ချွဲတို့ပြည်တို့တလိပ်တို့မရှိဘူးလေဟုတ်လားအားကောင်းတဲ့အတွက်ကြားလဲကြားရောဆရာတော်ကြီးဟောတာလဲကြားရောအော်တို့လူပြေမှာဒါတွေကလည်းလုတ်ခဲ့ပြီးသားဖြစ်နေတဲ့အတွက်တခါတည်းသောတာပန်ဖြစ်သွားပြီကဲဘလောက်ကောင်းလဲအဲ့တော့ပထမတစ်ခုကရောက်ရောက်ချင်းသောတာပန်ဖြစ်တယ်ဒုတိယတစ်ချက်ကယဟန္တာဆရာတော်ကြီးတက်တရားဟောတာကိုနာပြီးသောတာပန်ဖြစ်တယ်အဲနတ်ပြေမှာနတ်ပြေမှာနော်နတ်ပြေမှာဆရာတော်ကြီးတက်တရားဟောတာနဲ့နာပြီးတရားသောတာပန်ဖြစ်တယ်ဘလောက်ကောင်းလဲဒီကနော်အဲအဲ့လိုဖြစ်သွားတာကနှစ်ခါရှိသွားရင်နံပါတ်၁ကရောက်ရောက်ချင်းနတ်ပြည်ရောက်ရောက်ချင်းသောတာပန်ဖြစ်မယ်နံပါတ်၂ကနတ်ပြည်မှာဆရာတော်ကြီးတက်တရားဟောတာနာပြီးတော့သောတာပန်ဖြစ်ပြီဒါဒုတိယအချက်တတိယကိုလည်းဒီမှာတော့လည်းလုတ်တော်လုတ်တယ်လုတ်တော်လုတ်တာပြင်းပြင်းထန်ထန်မလုတ်လိုက်ဘူးခက်အေးအေးဆေးဆေးတော့နတ်ပြည်ရောက်ရောက်ချင်းသောတာပန်မဖြစ်ဘူးဖြစ်အဲ့တော့ကိုယ်လက်ကြမှာဆရာတို့ရဲ့လည်းလာမလာဘူးရှင်။ဟောဒုက္ခပဲနော်။ကိုယ်လက်ကြမှာဆရာတို့ရဲ့လည်းကြောက်မလာဘူး။ကြောက်မလာတော့ဘာဆောင်ရလဲဆိုတော့နတ်ပြည်မှာ तू ကဒီဒလတခါတို့ပါတို့
နတ်သားတွေဓမ္မကတိကနတ်သားတွေရှိတယ်ဓမ္မကတိကနတ်သားတွေကတရားသဘင်ကြီးကျင့်ပါတယ်ဒီနော်ဓမ္မတရားဝိရိယကျင့်ပါတယ်ဓမ္မကတိကနတ်သားတွေကအဲ့ဒီနတ်သားတွေကျင့်ပါတဲ့ရှိဟာဘယ်မှာဘယ်နတ်သားတော့တရားဟောမယ်လို့ကြားရင်လေကိုကအဲ့ဒီနတ်သားဟောတဲ့ရှိကိုသွားပြီးတော့တရားလဲနာလိုက်ရော်လေဘာဖြစ်လဲသိလားသောတာပန်ဖြစ်ပြန်ရော်မြင်လားနော်ဓမ္မကတိကနတ်သားကတရားဟောလိုက်တာနဲ့ဘာဖြစ်လဲသောတာပန်ဖြစ်တယ်ဟုတ်လားဘာကြည့်လို့လဲဓမ္မကတိကနတ်သားလည်းဒီရုပ်တင်တဲ့နေ့အကြောင်းတိုက်ဆိုင်ရင်ဖြစ်တယ်အကြောင်းကင်းချုပ်ပြောက်တယ်ရုပ်တရားမမြဲဘူးနာနေရမမြဲဘူးလို့သိရောမြဲကျင်တဲ့တဏှာကုန်ပြီးတော့တခါလေသောတာပန်ဖြစ်သွားတာဩနော်ဒီလိုနားလဲအဲ့တော့သုံးချက်ရှိပြီကိုယ်ကိုယ်တိုင်တရားအဆုတာကောင်းလို့ရှိရင်နတ်ပြည်ရောက်ရောက်ချင်းသောတာပန်ဖြစ်မယ်ကိုယ်နတ်ပြည်ရောက်ချင်းသောတာပန်ကိုကတရားအထုတ်တာပေါ့ပေါ့ရောဆိုမဖြစ်ဘူးမဖြစ်လို့ရှိရင်လူပြည်ကဆရာတော်ကြီးတက်တရားဟောတာနဲ့ကြုံပြီးတော့တရားနာပြီးသောတာပန်ဖြစ်တယ်ဒါဒုတိယအချက်တတိယအချက်ကကိုလည်းရောက်တော့ဆရာတော်ကြီးနဲ့မကြုံမကြုံလို့ရှိရင်ဓမ္မကတိကနတ်သားတရားဟောတဲ့နတ်သားတွေရှိတယ်သူကတလားတပင်ဟောတယ်ဆိုဆရာအဲ့နတ်သားတရားဟောတဲ့အချိန်စောင့်ပြီးတော့တရားအဲ့ရလဲဒီလိုရှိရဆရာပြောကြတယ်အလူတစ်ခုခုကြောင့်နတ်ပြည်ရောက်သွားမှတ်တာနော်လူတန်းမှုကုသိုလ်တစ်ခုကြောင့်နတ်ပြည်ရောက်သွားပြီနဲ့ဟိုမှာတရားဝဲရှိတယ်ဆိုလို့ချင်းမသွားကြဘယ်ပဲသွားလဲသိလားနန္ဒဝင်ဥယျာဉ်ထဲမှာပဲကြော်ဝဲရှင်ဝဲနဲ့သွားတာကျွန်တော်တို့လူပြည်မှာပဲကြည့်ကဲအခုရွာထဲမှာလေကြော်ဝဲရှင်ဝဲကိုသွားမဲ့လူနဲ့တရားဝဲသွားမဲ့လူဘယ်ဟာများလဲဒါပဲအကြောင်းကြောင့်ရောအလူဒါနတွေနဲ့နတ်ပြည်ရောက်သွားဟုတ်သူကဘယ်ပဲပြည်တာသိလားနန္ဒဝင်ဥယျာဉ်နဲ့ပဲပြည်တာပြောစရာရှင်တယ်နဲ့ဘုရုမတရားဝဲကိုမသွားဘူးတရားနာကျင်သိရှင်မသွားဘူးဒီလိုအဖွဲတွေရတာလေတရားဓာတ်ခံရရှိတယ်တော့နတ်ပြည်လဲရောက်တော့တရားဝဲဆိုတာနဲ့လေအဲ့လိုသွားတာအဲ့လိုသွားပြီးတော့နာလိုက်တော့လေလူပြည်မှာဒီအချက်လေးချက်ကိုလှုပ်ထားတဲ့ပုဂ္ဂိုလ်ကတရားလဲနာလိုက်တော့တခါတည်းတော့တော့မဖြစ်ကဲဘယ်လောက်ကောင်းလဲဒါပေမဲ့သူကစောက်ရမယ်ကိုယ်ကြမ်းမှာဟလာဒီအဲ့တော့နဲ့နဲ့နဲ့ကြားဝင်ကြားဝင်ပါပါဆရာပြောပြတာဒါထူးကြလို့မင်းကွန်တိတိကျဆရာတော်ဖျားကြီးဆိုတာရှိတယ်ဒါမန္တလေးရဲ့ဟိုဘက်မှာမင်းကွန်ဆိုတာရှိတယ်အဲ့ဒီမင်းကွန်မှာတိပိတကနော်တိပိတကတွေအားလုံးဆောင်ပြီးတော့ကမ္ဘာမှာထူးကြုံတော့အထက်မြတ်ဆုံးပုဂ္ဂိုလ်ကြီးဖြစ်တယ်မင်းကွန်တိပိတကဆရာတော်ကြီးကဆရာတော်ကြီးကသူအရင်တော့ငငယ်တော့ပေါ့နော်ဘလို့ဆူတောင်းမှုလဲဆိုတော့နတ်ပြည်မှာတဲ့သောတာပန်ဓမ္မကတိကနတ်တာဖြစ်ရပါလို့ဤဆိုပြီးဆုတောင်းမှုလေဆရာတော်ကြီးကလူပြည်တွေတရားဟောလို့အားမရဘူးနတ်ပြည်ပါတဲ့တရားဟောကြနေတယ်မြင်လားဩအဲ့လိုဖြစ်နေအဲ့တော့နတ်ပြည်မှာလည်းဒီဓမ္မကတိကနတ်တာတွေကတရားဟောတယ်အဲ့တော့ကိုကအဲ့လိုဓမ္မကတိကနတ်တာတွေရဲ့တရားကိုနားလိုက်တာနဲ့သောတာပန်ဖြစ်ပြီးတုံးခုရှိသွားပြီနော်မှတ်တာနော်တုံးခုရှိပဲရောက်ရောက်ချင်းသောတာပန်ဖြစ်မယ်ဆရာတော်ကြီးနဲ့တွေ့ပြီးတော့သောတာတရားနာပြီးတော့သောတာပန်ဖြစ်မယ်အဲ့လိုမှမဟုတ်လို့ရှိရင်ဓမ္မကတိကနတ်သားဟောတာကိုနာပြီးတော့သောတာပန်ဖြစ်မယ်ဒါ30ရှိနံပါတ်4ဒီနံပါတ်4ကလည်းအရေးကြီးတယ်နော်ဘာလို့နံပါတ်4ကအရေးကြီးတယ်ဆိုတာဒီလိုသူဟာလူပြည်ကနေလူပြည်နဲ့ဆရာပြောပြနတ်ပြည်နဲ့ကလေဆရာပြောပြလူပြည်ကအနှစ်တရာဆိုရင်လေနတ်ပြည်မှာ6ထက်ရှိတယ်အောက်ဆုံးမှာစတူမာရီနတ်နတ်ပြည်ဆိုအောက်ဆုံးမှာလူပြည်ကအနှစ်90အနှစ်90မှာသူကတရက်ရမှတ်တာနော်လူပြည်မှာအနှစ်90နေမှာတရက်ပဲရှိတယ်ဆိုတော့သူကအဲ့တိုင်းမဲ့ဒီတာဝရိနာနတ်ပြည်ဆိုရင်လူပြည်ကအနှစ်100တက်မှသူကပါတရက်လူပြည်မှာအနှစ်100နေရတာသူကတရက်ပဲရှိသေးတယ်ဒီလိုခုဆရာတော်မြတ်စွာဘုရားဟိုမြတ်စွာဘုရားပြိဋိနိဗ္ဗာန်เนาะပြုခဲ့တာနှစ်ပေါင်း2500ကျော်ပြီ။ဒါလို့အနှစ်တရားမှတရက်ဆိုသူကဘယ်လောက်ပဲရှိတယ်သိလား။25ရက်26ရက်လောက်ပဲရှိသေးတယ်။ဘာမှမကြဘူးသူက။အဲ့တော့ဒီလိုလက်တရားသူတို့အနေနဲ့ဘာမှမကြဘူးဆရာပြိဋိနိဗ္ဗာန်ပြုတာ။အဲ့တော့ဆရာကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဒီရအဖွဲ့လေးလို့တည်လို့ရှိရင်ဆရာခင်တယ်တယောက်နဲ့တယောက်လေးအနှစ်90မကွာတော့ဒီရအဲ့တော့တယောက်ကနတ်ပြည်ရောက်တယ်တည့်ရမလာဘူးနောက်တယောက်ကရောက်လာမသိကြတယ်မှတ်တာနော်နတ်ပြည်မှာတယောက်ဝင်ရောက်တယ်တည့်ရမပြည့်သေးနောက်တယောက်ကရောက်လာမှာအဲဒီလိုစဉ်းစားရမယ်တယောက်နဲ့တယောက်တည်းနတ်ပြည်ကြတိတ်မကွာဘူးဆရာရည်တရားဘယ်လိုပြောလဲဆိုတော့ဟုတ်လားရည်တရားကဟာတို့ဒီအဖွဲ့တွေကခင်းခင်းမင်းမင်းနေတာမပြုတ်လို့လဲဆိုတော့လူပြည်လူများနတ်ပြည်မှာလေလ
လဖေးရည်ဆိုင်ကရှိမယ်ဆိုရင်လေရောက်သွားလို့ဟိုကောင်လဖေးရည်တောင်းနေလို့ရှိရင်နောက်တစ်ယောက်ရောက်လာမှာဟိုကောင်လဖေးရည်ဟိုတော့ရှင်းရသေးမှာမဟုတ်နောက်တစ်ယောက်ကရောက်လာမှာတော့တိတ်မကွာဘူးတက်ပြီကြတော့ဟုတ်လားဒီမှာသားလေဒီနေ့50တရားဆိုတာကျွန်တော်ကကွာနေတာဟိုမှာကဒီအနည်း50တရားမှာတင်းရဲ့ဆိုတော့တယောက်နဲ့တယောက်ကဟုတ်တင်းလို့ရှိရင်တိတ်မကွာဘူးတင်းကြတယ်အနည်း50တရားမကွာဘူးဆိုတော့ဟိုကောင်ရောက်ပြီးတော့နောက်တစ်ယောက်ကရောက်လာပါလေအဲ့တော့ဘာဖြစ်တာလဲဆိုတော့အကြောင်းအကြောင်းကြောင့်ပေါ့နော်ကိုယ်ဖွဲ့တယ်ကတရားလိုက်တဲ့သူကရောက်တော့ရောက်တော့သောတာပန်ဖြစ်တယ်ဟမ်ဖြစ်တော့သူကတရားအသိအဲ့လိုမှနောက်ကြောက်ကရောက်လာတတ်တယ်ရောက်တယ်ဟိုကတရားကောင်းမှမဟုတ်တော့မသိဘူးမသိလို့ရှိရင်အချင်းချင်းတွေ့ရင်လေဟာလာကြဟမ်တို့ဟုတ်လားဒီဆက်ဆံဘုရားတရားဝတ်တယ်လို့တော့တို့အတူတူနားလာကြတာဟာဖေးဟာမမှန်မိဘူးလားဟာတို့အတူတူအဲ့ဒီမှာဒီလိုတရားတွေဟောတယ်အကုသိုလ်လုံးဘာပဲလဲအကုသိုလ်ပဲတယ်အကုသိုလ်ကုံပဲရောက်လဲနိဗ္ဗာန်ရောက်တယ်ဟာစေနာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်လို့ပြောလဲတော့တော်တော်များဖြစ်ရောဘာလို့ဖြစ်ပြည့်မြင်သွားပြီလေမင်းလားအဲ့တော့စတုဒ္ဓအကျိုးဆက်ကဘာလဲဆိုရင်ကိုကနတ်ပြည်ရောက်ဝင်နေချက်ချင်းကလည်းတော်တော်များမဖြစ်ဘူးဆရာတော်ကြီးကလည်းလာသေးဘူးလာပြီမဟုတ်ဘူးဟိုဓမ္မဂရိကနတ်သားလည်းဟောသေးဘူးဟာအဲ့ဒီမှာဘ누구နဲ့တွေ့ရတော့ပထမရောက်ထားတဲ့နတ်သားနတ်သမီးသူကသောတာပန်အရင်ဖြစ်နေတယ်ဖြစ်နေတော့နောက်တက်လာတဲ့လူကဟာဒါတို့အချင်းချင်းတွေပဲတို့ဟိုမှာတော့ဆက်ဆံမှာတရားတွေအတူနာထားဦးတဲ့ပုံကိုယ်တွေပဲဆိုတော့သူကသိတယ်လေပြီးတော့ဒီတရားလေးပြောလိုက်တာ ਨੇ ဩသောတာပန်ဖြစ်သွားတာဘယ်လောက်ကောင်းလဲအဲကြောင့်မို့ဒီမှာအချင်းချင်းတွေမသိကြအောင်ဆောင်းနေနဲ့လက်ပြရောက်မှာဒုက္ခရောက်နေပဲနော်ဩအဲ့တော့အားလုံးကဓမ္မမိတ်ဆွေဆိုတာချင်းချင်းမင်းမင်းနေရတယ်ချင်းချင်းမင်းမင်းတော့လက်ပြရောက်နေတယ်ဟာတို့အဖွဲ့တွေရောက်လာပြီဒီတရားလေးပြောလိုက်တာ ਨੇသောတာပန်ဖြစ်သွားတာအကျိုးဆက်၄မျိုးဒါကြောင့်မလို့မြတ်စွာဘုရားကတရားလည်းနားရမယ်နှုတ်တက်လည်းဒါကြောင့်ဆရာပြန်ပြောခိုင်းတာနှုတ်တက်လည်းဆောင်းရမယ်စိတ်နဲ့လည်းစင်ကြင်ရမယ်ပညာနဲ့လည်းထိုးသွင်းပြရမယ်အဲ့ဒီ၄ချက်နဲ့သာပြည့်စုံဒီဘဝသောတာပန်ဖြစ်ရင်လက်ပြီမှာသောတာပန်ဖြစ်မယ်ဘယ်လောက်အားကောင်းလဲဘယ်လောက်အားရှိစရာကောင်းလဲနော်ဒီအချက်၄ချက်ပဲဒီချက်လေးနဲ့ကလည်းအများကြီးဆရာမဟုတ်ဘူးဆရာပြောတဲ့တရားတွေမှာနားရပါတယ်နှုတ်တယ်လဲဆောင်းဆိုဆရာအခုပြန်ပြန်ပြောပြောခိုင်းတယ်စိတ်နဲ့စင်ကြင်ဆိုတာစေနာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ကစိတ်နဲ့စင်ကြင်မှသိမှာပေါ့စိတ်နဲ့မစင်ကြင်တော့ရော့ဟဲ့တော့လိုပေးလိုက်တာပေါ့ဟုတ်လားအဲ့တော့စေနာလေးပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုတာဘာနဲ့စင်ကြင်လားစိတ်နဲ့စင်ကြင်အဲ့လိုစိတ်နဲ့စင်ကြင်နိုင်မှုကလည်းတရားလဲနားရမယ်နှုတ်တယ်လဲဆောင်းရမယ်ဟာတရားလဲမနားဘူးနှုတ်တယ်လဲမဆောင်းမနဲ့ဘယ်စိတ်နဲ့ကစင်ကြင်တတ်မလဲဆရာတို့ဒီလောက်တရားခဏခဏလဲပြောတယ်ပြန်လဲပြောခိုင်းတယ်ဝိုင်းပြောလဲဆွေးနွေးခိုင်းတယ်နှုတ်တက်ဆောင်တတ်အောင်နှုတ်တက်ဆောင်တတ်မှစိတ်ကကိုယ်အိမ်မာနေတဲ့ခါကျစင်ញင်တတ်လာတယ်ဟောစိတ်နဲ့လဲစင်ញင်တတ်ပြီးတော့ဟောစေညာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်အဲ့လိုလဲပြီးတော့ဒီစေညာလေးကိုငါစေညာလုံးလုံးသိလားငါပြုတ်တာပညာနဲ့ထိုးရင်းသိသွားပြီဒီငါပြုတ်ဖို့ရည်ကြီးတယ်ရုပ်ဉဏ်ကိုဘာလုပ်နေတာငါလုံးနေတာအဲ့လိုမြင်သွားမှာအဲ့လိုလဲမြင်သွားရောငါလဲဒီမှငါလဲပြုတ်ရောစိတ်ထဲမှာပြုတ်သွားတယ်ရှင်းရှင်းလေးလေတော့ဟုတ်လားကွန်ပျူတာတောက်ပါအောင်ဆိုတဲ့ပြင်ညာပေါ်လာတယ်ဟောဆရာပြောလက်လေးနဲ့တစ်ခုကိုခြေအောင်နဲ့လမ်းလျှောက်ကြည့်ဆရာပြောတယ်လမ်းလျှောက်တော့ခြေအောင်နဲ့မြေကြီးထိလိုက်တဲ့ခါမှာထိတာရုပ်ထိတာကနံဒီရုပ်နဲ့ကနောက်တန်းလှုပ်လိုက်တယ်အဲ့ရုပ်နဲ့ရှိသေးလားဩရုပ်နဲ့နေပဲပေါ်ပြီးချုပ်နေတာပါလားတလန်းပြီးတလန်းလန်းလျှောက်ကြည့်ခီးလိုက်တာနဲ့ရုံနဲ့ပေါ်တယ်နောက်တလန်းထိလိုက်တာနဲ့နောက်ရုံနဲ့နောက်ရုံနဲ့တကယ်မြင်သွားပါလိမ့်မယ်လှုပ်ကြည့်ပါလှုပ်ကြည့်ဩရုံနဲ့ကပေါ်ပြီးချုပ်တာပဲဘယ်ရုံနဲ့မှငါငါဥစ္စာလို့ပိုင်လို့မရဘူးလို့တကယ်သိရမှာနော်တကယ်လှုပ်ပြီးတကယ်သိရင်ပညာနဲ့ထိုးရင်သိတယ်ပညာနဲ့ထိုးရင်သိလို့ရှိရင်ဒီဘဝကိုသောတာပန်မှဖြစ်ရင်နောက်ဘဝမှာသောတာပန်ဖြစ်မယ်နော်ဒါမြတ်စွာဘုရားအလွန်အားရှိဝဲကောင်းတာဆရာပြောကျင်တာကနော်ဒီလိုနားလည်မှဖြစ်ပါတယ်အဲတော့ဒီသောတာနုဒ္ဒရသုတ်တန်လေးကမြတ်စွာဘုရားကိုယ်တိုင်ဟောခဲ့ပြီးတော့ဒီအချက်၄ချက်နဲ့သာပြည့်စုံအကျိုးသားတရားလည်းနားရမယ်နှုတ်တယ်လည်းလိုက်ရလိုက်ရတရားနှုတ်တယ်လည်းဆောင်းရမယ်စိတ်နဲ့လည်းသင်ကျင်ရမယ်ပညာနဲ့လည်းထိုးရင်းပြရမယ်အဲအဲ့ဒီ၄ချက်သာရအောင်လုပ်ကြဒီဘဝမှာလေးချက်သိလို့ရှိရင်ဒီဘဝသောတာပန်မဖြစ်ရင်နောက်ဘဝသောတာပန်ဖြစ်မယ်မချွတ်ဧကံရလိမ့်မယ်ဆိုပြီးတော့မြတ်စွာဘုရားကိုယ်တိုင်ဟောကြားတဲ့သုတ်တန်လေးဖြစ်ပါတယ်။ဒါကြောင့်မလို့ဒီတရားလေးကိုနားတာကိုယ့်အတွက်အတက်ဖွယ်သိကောင်းတယ်။အခုအသိလေးတစ်ခုကနော်ကိုယ့်အတွက်အ
အတက်ဖွဲ့တိတ်ကောင်းတယ်ဒိဋ္ဌိပြုတ်မယ်ဒိဋ္ဌိဆိုရယ်ငါပြုတ်တယ်ငါဆိုတာမရှိဘူးယုတ်တိဉဏ်နေပဲရှိတယ်လို့မြင်သွားသဘောပေါက်သွားလို့ရှိရင်ဒီဘုရားသောတာပန်မဖြစ်ရင်နောက်ဘုရားသောတာပန်ဖြစ်မှာဘလို့အတက်ဖွဲ့ကောင်းတယ်ဒါဒီအတိလေးတစ်ခုอ่ะနောက်ဆရာပြောထားတာပုဂ္ဂိုလ်ကိုဟုတ်လားအချိန်များလို့အသက်ကြီးလို့ဆိုပြောလို့ပြောစရာကိုမလိုတော့ဘူးလမ်းလျှောက်တတ်တယ်ဟုတ်လားလမ်းလျှောက်တတ်လားအော်လမ်းလျှောက်တဲ့နောက်မှာခြေအောင်နဲ့ဗေဒီနဲ့ခီးတာနဲ့ခီးတာရုပ်ទីတာနဲ့ဒါပဲလေအစာစားလဲအစာစားတယ်လားဩရှာလေးကထုတ်အစာလေးတင်ကြည့်အရသာပေါ်တာရုပ်ទីတာနဲ့ကိုယ်လေးမျိုးချလိုက်တယ်ရှိသေးလားမရှိတာမရှိတာမှားနေမယ်နော်အစာမရှိတာမဟုတ်ဘူးရုပ်နဲ့ပြက်သွားတာတော်နေဆရာရဲ့စားလို့ကောင်းတဲ့မျိုးလိုက်တယ်မရှိတော့ထပ်ပြီးကျိုးပါအောင်ဖြစ်နေဘူးပဲဩအဲ့လိုမဟုတ်ဘူးယုံဉာဏ်ပဲချုပ်သွားတာဒီလိုတဲ့ယုံဉာဏ်လေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်လို့ဒီလိုလေးသိသွားတာပါဆရာခုအတန်ကြားလဲဆရာအတန်ကယုံကြားတာကနဲကြားပြီးတော့ချုပ်တာပဲအထူးကြီးမှမဟုတ်ဘဲနဲ့ဒါပေမဲ့ကိုကအဲ့လိုသာနှလုံးမသွင်းဖြစ်လို့သတိမထားဖြစ်လို့ပါနော်အဲ့လိုလေးသတိထားလိုက်လို့ရှိရင်ဒီယုံဉာဏ်နေရာပေါ်ပြီးချုပ်တဲ့အတွက်ငါဟာငါဥစ္စာလို့သိပဲလို့မရတော့ဘူးလို့တကယ်သိသွားလို့ရှိရင်ဒီဘုရားသောတာပန်မဖြစ်ရင်နောက်ဘုရားသောတာပန်ဖြစ်မှာပါဒါကြောင့်မလို့ခု၃ရက်လေးပေါ့နော်၃ရက်လေးကိုတရားတွေနာကြားရတယ်နှုတ်တက်လည်းပြန်ဆောင်ရတယ်စိတ်နဲ့လည်းဆင်ခြင်ခိုင်းတယ်ဝိုင်းဆွေးနေတယ်တစ်ချိန်မှာဒါတွေရင့်ကျက်လာလို့ရှိရင်ပညာနဲ့ထိုးထွင်းသိသွားမှာပါဒုနဲ့ကတော့ယုံဉာဏ်နေလို့သိသွားလိမ့်မယ်ခုကယုံဉာဏ်ကိုမသိလို့ငါဖြစ်တာလေယုံဉာဏ်လည်းသိတော့အော်ငါပြုတ်သွားမှာပေါ့နော်ငါပြုတ်သွားမယ်အဲ့တော့ဒီ၃ရက်လေးကိုကြားနေရတဲ့ကုသကံစေနာတို့ကြောင့်ဒီဘဝမှာပဲမညံဘုံညံနဲ့နိဗ္ဗာန်ကိုသင်ညာဆောသွားမျက်မှောက်ပြုနိုင်ပါလေလို့ဆုတောင်းနဲ့ဒီဘုံချုပ်ပါလေ။